ဆန်ပေးတဲ့ကြည်အားလုံးပဲမင်္ဂလာပါရှင်ဒီနေ့တင်ဆက်ပေးမယ့်ထိုင်းသတင်းတွေကတော့ T9 The Series တွေဝေးချရင်ပိန်လုံးနဲ့ခန္ဓာကိုချိုးစားကြဝေဖန်ခံနေရတဲ့ထိုင်းမင်းသမီးကျော် Mind Abi ရဲ့အကြောင်းလေးပါထိုင်းမင်းသမီးကျော် Mind Abi ဟာမြန်မာပြည်သက်တွေနဲ့ရင်းနှီးပြီးသားဖြစ်တဲ့ထိုင်းလူမျိုးရာရှင်တဦးပါသူမဟာအရင်ကတည်းကပိန်ပတဲ့ခန္ဓာကိုနဲ့ပတ်သက်ပြီးဝေဖန်မှုတွေခဏခဏခံခဲ့ရတာပဲဖြစ်ပါတယ်အရန်ပိန်တော့နဲ့ဒါဗီကကိုပရိသတ်တွေကကျမရဲ့မကောင်မကိုအမျက်စိပုံနေကြရပဲဖြစ်ပါတယ်။မကြသေးခင်ကထွက်လာတဲ့ပုံတွေမှာတော့မိုင်းဒါဗီကကငကိုပိန်ပါတဲ့ခန္ဓာကိုထက်ကိုပို့ပြီးတော့ပိန်သွားတာကြောင့်ဒီမကောင်ဖြစ်နေတာလားဆိုပြီးတော့ပရိသတ်တွေကစိတ်ပုံနေခဲ့ကြရပဲဖြစ်ပါတယ်။ဒီလိုဝေဖန်နေကြရတဲ့ပတ်သက်ပြီးရောဒါဗီကကသူမအနေနဲ့ Netflix မှာလက်ရှိပြသနေရဲ့69 The Series ဇလန်တွေတမင်ဝေးချတာဖြစ်ကြောင်းနဲ့ကြံလည်ဖြေရှင်းခဲ့ပါတယ်။ဇလန်းကိုပိုကောင်းစေခြင်းနဲ့အပြင်တရုတ်ဆောင်ရတဲ့ဇယုတ်ကိုပို့ပြီးပြင်ပြင်စေခြင်းလာကြောင်းသူမရဲ့ရှိရင်ဆွဲခန္ဓာကိုယ်ထက်ကိုဝေးလျှော့ထားတာဖြစ်ကြောင်းပြောခဲ့ပါတယ်။အခုအချိန်မှာတော့ရိုက်ကူးရေးပြီးစီးသွားတာကြောင့်အရင်လိုခန္ဓာကိုယ်ပြန်ဖြစ်အောင်ကြိုးစားမှာပါ။သူမကြက်ကြော်တွေခြေနှိုင်းစားနေပါတယ်ဆိုတဲ့အကြောင်းကိုလည်းပုံလေးတွေတင်ပြီးတော့စိတ်ပူစရာမလိုကြောင်းကိုသူမရဲ့ပြည်သက်တွေကိုအသိပေးခဲ့တာပဲဖြစ်ပါတယ်။မရဲ့လက်ရှိလူပညာလှုပ်ရှားမှုသတင်းလေးတွေကတော့ Netflix မှာပြသနေတဲ့69 The Series ကယခုအချိန်မှာကြည့်ရှုသူအများဆုံးနဲ့အောင်မြင်မှုရရှိနေတာဖြစ်တယ်လို့ပြီးခဲ့တဲ့ August လ30ရက်နေ့ကထွက်ရှိခဲ့တဲ့မိုင်းရဲ့တတိယမြောက်သချင်း MV ဖြစ်တဲ့ Sunset Sensory သချင်းတလီထွက်ရှိတာပဲဖြစ်ပါတယ်။ပြည့်တဲ့ဒီဒါဗီရဲ့အတိတ်သတင်းကြားလေးကိုကြည့်ရှုပေးတဲ့အတွက်ကျေးဇူးထူးပဲတင်ရှိပါတယ်ရှင်။